ကဲမြတ်စွာဘုရားမယောဇဉ်ဆက်ရတဲ့ဝိဘတ်တော်အကြောင်းဟောနေပါတယ်နော်ဆက်လက်ပြီးနားကြားကြည့်ကြအောင်ဘိက္ခုပုဗ္ဗန္တသမယနိဝါသိတဝါပတ္တစီဝရမာဒာယဝိရိဇံပိဋ္ဌာယဘဝိသိတဝါပိဋ္ဌာအလဘမန္တာအတ္တမန္တလိကာတုပိဋ္ဌာယသရိတဝါပတ္ထပတ္ထပုလကအာရမအာရိတဝါဥဒုခလေကောတိတဝါကောတိတဝါပရိပုံစံတိဘိက္ခုယဟန္တတောတိပုဗ္ဗနာသမယံနန္ဒခ၌နိဝါတ္တဝါသမံကိုပြင်ဝိတ္တောမူကြကုန်၍ပတ္တစီဝရံတပိဋ္ဌငံကိုအာဒါယယူဆောင်တော်မူကြကုန်လျက်ဝိရိဇာဝိရိဇာမြို့တွင်သောပိဋ္ဌာယသံလောကပဝိသိတဝါဝင်ရောက်ကြကုန်သည်ရှိသောပိဋ္ဌံစွာသောအလဘမန္တမယယရှိကြကုန်သည်ဖြစ်၏စဉ်းစားကြည့်သနော်မြေခွေအိုကြီးတွေနာနေသောသောအချိန်ခါမှာညခံမိမိကိန်းအောင်နေတဲ့ဂူကိုကြောပိပြီးတော့အစာရှာရှာဖွေအစာရှာဖွေထွက်တယ်လို့ပဲယဟန်တော်များဟန်လဲနာနေသောသောကြပြီဆိုလို့မိမိတို့ကမ္မထံကြောင့်လေးကိုကြောပိပြီးတော့တပိတ်တငန်းဒီညဝေကိုယ်ကိုဆောင်းတဲ့အောင်တပိတ်တန်ခမ်းတွေကိုဝယ်ယုံပြီးတော့တပိတ်ကိုဆောင်းယူလျက်ဝိရိဇံမြို့တင်းသို့ဆွမ်းခံဝင်ရပြီ။ယောဂီတွေဖောက်အောင်ဆွမ်းခံတော့ကြရဲ့။ဟမ်။နည်းနည်းစဉ်းစားနော်မိမိတို့ကံလေးကထောက်ပါလို့ဒီအခြေအနေရှိတာမိမိရရှိတဲ့အခြေအနေလေးကိုပြန်ပြီးသုံးသပ်တတ်ဖို့ဘုန်းကြီးကတင်ပြတာပါ။ဘလို့လွယ်ကူနေတယ်ဆိုတာနော်။ခုဒီနေရာမှာယဟန်တော်တွေကတပိတ်ငံနေယူဆောင်ပြီးတော့ဝိရင်္ဇာမြို့တွင်ဆုံးခံသွားလိုက်တဲ့အချိန်ခါကျတော့ပိဋ္ဌံစွန်ကိုအလဘမန္နာမရရှိကြကုန်သည်ဖြစ်ပေ။ဆုံးခံသွားတော့လည်းဆွမ်းရသလားမရပါဘူး။ခုဒီဖောက်တော့ရမှဆွမ်းခံရင်ဆွမ်းရသလားမရဘူးလား။မကွာဘူးလား။ကံလေးကအကျိုးပေးရနော်။အဲဒီတော့ဒီနေရာမှာဆွမ်းမရဘူးဆိုတဲ့ပတ်သက်ပြီးအထက်ကရာဆရာတော်ကဝန်နေစကားလေးဖြည့်ဆွတ်ပြီးဖွင့်ထားတယ်။ဘယ်လိုလဲ။ပိဋ္ဌံအလဘမန္တိတကလံဖြင့်ဝိရိဇံသရိတဝါဣတိတုပိဋ္ဌောအန္တမသောအတိစ္ဆရာတိဝါဇံဖြင့်အလဘမန္တာပိဋ္ဌံအလဘမန္တိဆွမ်းမရကြဂုံတိဖြစ်ပေဟုသည်ကတကလံဖြင့်ဝိရိဇံဝိရိဇံတမျိုးကလုံးကုန်တော်လည်းပဲသရိတဝါဆွမ်းကံလှည့်လည်းကြဂုံတိရှိသောပိဋ္ဌောဆွမ်းကိုတိတိတုထားလိုက်ပါဦးပိဋ္ဌောဆွမ်းကိုတိတိတုထားလိုက်ပါဦးအန္တမတောအောက်ခေပိုင်ချအယုံဆုံးအဖြစ်အတိစ္ဆဒတိကရောဆုံးမှာဟူသောဝါစံဖြင့်စကားကိုသောမျှလည်းပဲအဘလဘမန္နာမရရှိကြကုန်သည်ဖြစ်၍ဆုံးမရတာခဏထပ်လိုက်ပါဦးနဲ့အရှင်ဘုရားတို့ကရောဆုံးမှာဆိုတဲ့စကားလေးတော့ပြောမယ်လို့တယောက်မှမရှိဘူးဘလို့ဝန်းနေဖို့ကောင်းတယ်ဟမ်ဓမြုံလုံးကိုလှည့်ပြီးဘလို့ပင်ဆုံးခံပြီမဲ့လို့ကရောဆုံးမှာပဲဖျားရှေ့ကိုကြွတော့မူပါလို့ပြောမဲ့ပုဂ္ဂိုလ်တောင်တယောက်မှမရှိဘူး။အဲ့ဒီပုဂ္ဂိုလ်ကြီးကဘယ်ပုဂ္ဂိုလ်ကြီးလဲလို့မေးလိုက်တော့အရှင်သာရိပုတ္တရာအရှင်မမောကလန်ဥဆောင်နေတဲ့ယဟန္တာမထေရမြတ်ဒီအရိယသရောကောင်းကြီးများစွာပါကြပါလေနော်။ဒီအရိယသရောကောင်းကြီးကအတိတ်ကပါရမီဖြစ်ပေသရောကောင်းကြီးဖြစ်ခြင်းကြောင့်ဘုရားရှင်ဒုက္ခရောက်တဲ့အခါဒီသရောကောင်းကြီးလည်းရောပြီးတော့ဒုက္ခရောက်တဲ့ဒီအချက်နဲ့ပတ်သက်ပြီးတော့မြတ်စွာဘုရားကကံအကြောင်းလေရီတော်ဘုရားကကံကြောင်းနဲ့ပတ်သက်ပြီးသူ့ရဲ့ဒီပဏီတစ်ခုမှရှင်းလင်းတင်ပြထားတာကတချို့ကံတွေမိမိအတွက်သာအကျိုးပေးတယ်တချို့ကံကြမိမိတင်တာမကမိမိနဲ့ဆက်ဆက်နေတဲ့ပုဂ္ဂိုလ်တွေကိုပဲလှမ်းပြီးအကျိုးပေးတယ်ဆိုပြီးတော့ဒီလိုဆုံးဖြတ်ထားတာရှိတယ်။ပုံစံဆိုလို့ရှိရင်လောတကဒိဋ္ဌာဆိုကြတော့နော်လောတကဒိဋ္ဌာကကတ္တဗဗျာရှင်လက်ထက်တော်အချင်းခါတုန်းကစိတ်ထားလေးညံ့ခဲ့ပူတယ်ယဟန်တော်ပါအနည်းနှစ်တောင်းတိုင်တိုင်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုသွန်အားရှိသလောက်ဖြူစင်စွာဖြစ်ကျင့်နေတဲ့သရောကောင်းတူတော်ဖြစ်တယ်။ဒါပေမဲ့လို့ယဟန္တာမထေရမြတ်တပါးအပေါ်နဲ့အိသမိစရိယတရားတွေလွန်မှုဖြစ်စီအနှိမ့်ဆက်ခံရတဲ့အတွက်ယဟန္တာမထေအတွက်လှူလိုက်တဲ့ယဟန္တာမထေတို့ရဲ့လက်လာဘကိုဖြစ်စီခဲ့ဘူးတယ်။ဒီအကုသိုလ်ကံလေးကသူတယောက်ဖြစ်စီခဲ့တာမှန်တယ်လေအကျိုးပေးတဲ့အချိန်ကကြတော့ငရဲမှာတော့သူတယောက်ခံရတာမှန်တယ်ငရဲကလွတ်လာတဲ့အခါတင်္ဂါယောမှာလူလာဖြစ်တော့ဒီတင်္ဂါယောမှာသူလူဖြစ်တဲ့ဒီပိုင်းနဲ့တင်္ဂါယောတရွာလုံးငါးချာလို့မရဘူးအလုံးဒုဗိကပြေးဆိုင်ကြကုဆယ်သွားတာကုဆယ်သွားတာ
တယောက်ကပြုစုပြုထောင်ထားတဲ့ကံဒီအလုံးကိုကုဆက်သွားတယ်။ရွာကိုထက်ချန်းခွဲလိုက်တယ်သူ့ဘာတဲ့ဘက်ကပုဂ္ဂိုလ်ကြီးငါးရှာလို့မရဘူးငါ့ကြတယ်။နောက်ဆုံးဒီဖြစ်ဖြစ်စိတ်လိုက်တာသူ့တဲ့အိမ်မင်းကျန်တော့တယ်။သူတင်ကြတော့မိခင်လောက်တဲ့လူကလည်းခொနည်းလောက်အထိအငန်းကအပြပြနဲ့ကြိုးစားပြီးဒီသားကိုမွေးလာရတော့နောက်ဆုံးမတက်နိုင်တော့ခொနည်းလောက်ရောက်တဲ့အချိန်ကခွန်ထက်လက်ထက်ခွက်
တဲ့နှိမ့်တဲ့စွမ်းအားရှိတယ်ဆိုတဲ့သဘောပဲနော်အခုဒီနေရာမှာလဲဘုရားဗျာရှင်လက်ထက်တော်အချိန်ကာကဥဒ္ဓတော်ဘုရားအလောင်းတော်ကယဟန်တော်တွေကိုသင်တို့သလင်းဆံကိုမစားနဲ့မယောဆံကိုစားကြဆိုပြီးကျင်းကျဲခဲ့အမှုတဲ့ဝစီဖေတဲ့အဟုတုကံလေးကလာပြီးအကျိုးပေးနေပြီအကျိုးပေးလိုက်တဲ့အခါကျတော့မိမိဘုရားရှင်တူဦးဤအတွက်သာအကျိုးပေးသလားမဟုတ်ဘူးမိမကုသသွားတယ်မိမိရဲ့ပါရမီဖြစ်ပဲဖြစ်တဲ့အရှင်သာရိပုတ္တရာအရှင်မမုတ်္ဂလနှင့်တကွအရှင်အနန္ဒတို့လည်းဖာကြပါတယ်ယဟန်တော်900အရိယသူတော်ကောင်းတွေကြီးပါထိုအရိယသူတော်ကောင်းတွေပါဒီဒုက္ခကိုလာပြီးခံနေကြရတယ်နော်ဝိဇာတမျိုးလုံးကိုနှက်လိုက်ပြီးဆုခလိုက်တဲ့အချိန်ခါဆွမ်းမရတာထားလိုက်ပါတော့ဂတော်စွန်းလို့တောင်ပြောမဲ့ပုဂ္ဂိုလ်တယောက်မှမရှိဘူးတဲ့ဝမ်းနေဖို့တော့မကောင်းဘူးလားကောင်းကြပါတယ်ပါရမီဖြည့်ခဲ့တယ်နော်အရှင်သာရိပုတ္တရာအရှင်မောဂ္ဂလန်တို့ဆိုရင်အက္ခတာဝကမောဋ္ဌိဉာဏ်ရရှိရဲ့အတွက်တသိချင်းနဲ့ကဘာတသိတိုင်တိုင်ပါရမီဖြည့်ခဲ့တယ်သူတော်ကောင်းတွေဖြစ်ကြပါတယ်နောက်ဆုံးဒီဘဝမှာလည်းတတိသားတွေပါနော်အရှင်သာရိပုတ္တရာကိုရောမြတ်ကြီးပြန်ပြိဋိဘဇန္နတော်မူတဲ့အချိန်ခါမှာခေါင်းကိုကြည့်လိုက်ရင်ရွှေကောင်းရွှေကောင်းကိုဆင်ထားတဲ့ပြတ်တက်ကြည့်လိုက်တော့လည်းရွှေပြတ်တာပဲခုခေတ်ဘုန်းကြီးအပါဝင်ပါပုဂ္ဂိုလ်တယောက်သိရင်ရွှေခေါင်းမပြောနဲ့ကျွန်းကောင်းလေးတစ်ခုရဖို့တောင်းလွယ်ပါမလားမလွယ်ပါဘူးဒီလောက်အဆင်တက်မြင့်နေသူတော်ကောင်းနေနော်အဲ့ဒီသူတော်ကောင်းကြီးတွေဒီဘင်းလျင်ဒီကံအရှင်ဝါကလာပြီးအကျိုးပေးပြီဆိုရင်ဆင်းရဲဒုက္ခမရောက်ကြဘူးလားရောက်ကြတယ်ထားကြဘုန်းကြီးတို့ပါဇက်ကလေးတွေကိုအရင်လှုပ်တင်သလားမလှုပ်တင်ပါဘူးအငရင်းချင်းပေါ်လေသဘလုံးရွရင်းနဲ့ပဲရွရင်းနဲ့မြန်ကုသိုလ်တိုးပွစေတတ်တဲ့ဇကလေးတခွန်းတလေးမြန်ပြောတတ်ရင်ပို့ပြီးအကျိုးမရှိဘူးလားဟမ်ဘယ်နဲ့တော့ဒီကမာကြီးတွေအကျိုးပို့မရှိဘူးလားအဲ့တော့ဘုန်းကြီးလာလို့ရှိရင်တော့လှည့်ကြည့်ပြီးတယောက်နဲ့တယောက်လက်ကုပ်ကြတယ်ဟုတ်ပါလားဘုန်းကြီးမရှိဘူးဆိုလို့ရှိရင်တော့ကျွစီကျွစီကျွစီကွက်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 ဖြစ်နေပြီဟုတ်တယ်မဟုတ်လားဒါကြောင့်ဗဇက်ကိုအရင်မလှုပ်သင့်ဘူးလို့ဒါလေးကိုသဘောပေါက်သိခြင်းလို့ဘုန်းကြီးပြောတာနော်ဒါကြောင့်ဘေကုယံတော်တုတိပုဗ္ဗနာတမယနာနဲ့အခါနဲ့နိဝသစ်တဝသစ်မင်းကိုပြင်ဝတ်တော်မူကြကုန်၍ပတ္တစီဝရံတမိတ်တငံကိုအာဒါယဆောင်ယူကြကုန်လျက်ဝိရိယဝိရိယမျိုးတွင်သောပိဏ္ဍယစွမ်းအလုခပဝိသိတ္တဝဝင်ရောက်တော်မူကြကုန်သည်ရှိသောပိဏ္ဍံစွမ်းကိုအလဘမနာမယရှိကြကုန်သည်ဖြစ်၏အတ္တမန္တရိကသူမြင်းဝိုင်းတို့၌ပိဏ္ဍယစွမ်းအလုခသရိတ္တဝလှည့်တော်မူကြကုန်သည်ရှိသောပဋ္ဌပဋ္ဌပုလကံတစလဲတစလဲမြတ်လောက်သောမယောဇံကိုအာရမအယံကျောင်းတိုက်အတွင်သောအာဟိတဝဆောင်းယူခဲ့ကြကုန်၍ဥဒုခလေဆုံးဥဒ္ဒခလေးဆုံးပေါ်၌ကောတိတော်ဥဒ္ဒခလေးဆုံးအတွင်း၌ကောတိတော်ကောတိတော်ဟာထောင်းထူကြထောင်းထူကြကုန်လျက်ပရိဘုံဇန်တိဖုံပေသုံးဆောင်ကြရလေကုန်၏မြင်းဝိုင်းမှာရှိတဲ့မြင်းကုံတရီကနေပြီးတော့မြင်းနေစားဖို့ယူလာတဲ့မယောဇန်နေတဲ့ကမြင်းနေကိုနှစ်ထပ်စာယူလာတဲ့အထက်ကတစ်ထပ်စာကိုမြင်းနေကျွတ်ပြီးတစ်ထပ်စာကိုယဟန်နေကိုလှူပေးတယ်ဒဇလဲဆိုတော့နုဇိဘူးနှလုံးခန့်လောက်တော့ရှိပါလိမ့်မယ်နော်တို့နှလုံးခန့်လောက်ရှိတယ်မယောဇန်ဒီကိုယဟန်တပတ်တပတ်နဲ့နုဇိဘူးနှလုံးခန့်လောက်လောင်းထူပေးလိုက်တဲ့အခါယဟန်ဒီကဒီမယောဇန်ဒီတွေကိုအရန်နှင်းကိုဆောင်ယူသွားကြတယ်ဆောင်ပြီးတော့ဆောင်ကြီးတွေနဲ့ထောင်းထောင်းပြီးတော့ဖုံးပြီးတော့မူကြတယ်ဒီဘိတ်နဲ့ပတ်သက်ပြီးတော့အထက်ကရာဆရာတော်ကသူကဘယ်လိုဖွင့်ဆိုထားလဲဥဒ္ဓောခလေးကောတိတဝါကောတိတဝါပရိဘုံဇံတိတိထေရဏကောစီကပိယကာရကောနတ္ထိယောနိတံတံငိတဝါယကဝဗတ္တံဝပစိယဥဒ္ဓောခလေးကောတိတဝါကောတိတဝါပရိဘုံဇံတိတိဆုံငယ်၌ထောင်းထူလျက်ထောင်းထူလျက်ဖုံပေသုံးဆောင်ကြရကုန်၏ဟုသည်ကထေရဏမထေမြတ်ကြီးတို့အာကောစီယောအကျဉ်သူသည်နေတံထုံမထေမြတ်ကြီးတို့အဖို့တံထုံမယောဇံကိုကိတဝါယူ၍
Yagoma Yagugo Dolagong Badang Wasangu Dolagong Pasi Yachalu Yubili Yai Kozi Rizong Diyado Do Gabiya Gara Gotho Gato Asa Aungbilo Bidate Gabiya Gara Gapo Godi Nati Masiva Yes, of Yanni Degua Nayado Ria Dolagong Matinya Diri Apo Tazale Nizaleda Dimio Zaligo Yagu Dolagong Son Dolagong She on Seaman Chebjobi, Bame, Gabia, Garaga, Dizon Dia Shidra. Mashibu, Damami, Besana, Domana, Daruba, now Hoti, Naza, would Eddie. Damami, Besana, Gurin Chebjobi, Zaya, Genti Leve. Domana, Daruba, Yahand, or do a Leo, Leo, but Ginu, where go, sound that, Lunganya, Dina Hoti, Mapshe. Naza, would Eddie, Alem, Azaba. ยะหันโดดิอะกุโกไรฉะจุสาจินสุดายะหันโดดิเนี่ยมะเลยอมะเลยอบัดเดอะเจตะမျိုးละဖြစ်နေတယ်မအလဲမအဇတ်တဲ့လုပ်ငန်းတစ်ခုဖြစ်ပါတယ်เนาะဒီအချက်ကတော့မြတ်စွာဘုရားတစ်ဆက်နှောင်းအတွင်းမှာတော့ဒီတိခါကုမပြညာရသေးဘူးလို့ပဲယူဆရပါတယ်တော်တော်ထိုချိန်ကမှယဟန်တော်တွေကကိုရင်ချက်ပြုတ်ပြီးစံတော်ကြတယ်ဆိုတာယဟန်တော်တွေเนี่ย ยะหันโดดิเนี่ยมะเลยอมะเลยอบัดเดอะจิตตะမျိုးဖြစ်တယ်ဆိုတာလဲနားလည်ထားကြတယ်ยะหันโดดิเนี่ยမအဇတ်တဲ့လုပ်ငန်းတစ်ခုဖြစ်နေပြီဆိုတာလဲနားလည်နားလည်တဲ့အတွက်ဘာဖြစ်လဲတေအဝနောတန်လောကဝိဒိတာသဘောဣတ္တိသာမပါကပရိမောစနေစာတိအထအထဇနဝန္တတတဒဇနဝဧကတောဟုတ်တော်ဝါ ဥဒ္ဓခလေကောတိတဝကောတိတဝသကံသကံပတိဝိတံဥဒ္ဓကိဏတေမိတဝပရိဘုံဇန္တိတိထွယံတော်တို့သည်အေဝံဤသို့လျင်သောငါတို့အားသံလူကဟုတ္တိတ္တသဘောဘောသောအတ္တမွေးမှုရှိခြင်းသည်၎င်းသံလူကဟုတ္တိတ္တသဘောဘောသောအတ္တမွေးမှုရှိသည့်အဖြစ်သည်လေဘုဒ္ဓတိဖြစ်ပေါ်၍လာပြီလိမ့်မယ်သမ္မပါကပရိဘောဇနေသ ကိုယ်တိုင်ချက်ပြုံးရခြင်းဆိုတဲ့အပြစ်မှလွတ်မြောက်ရခြင်းသည်လည်းပဲဘုဒ္ဓတိဖြစ်ပေါ်၍လာပြီလိမ့်မယ်။ဣတိဤသောနှလုံးပိုက်တော်မူကြကုန်၍ထို့အတွက်ဒီလိုလုခဲ့မယ်ဆိုရင်တန်လူကဟုတ်ဒီပေါ်ပေါ်သောအသက်မွေးမှုရှိနေတဲ့ယဟန်တော်ဒီလည်းဖြစ်ကြလိမ့်မယ်။ဗာမဘာကပရိဘောဇနပရိမောဇနကိုယ်တိုင်ချက်ပြုံးဆက်ရခြင်းဆိုတဲ့ဒီလုံငန်းခွင်မှလည်းတို့လွတ်မြောက်သွားကြလိမ့်မယ
ဒီမျိုးဇာတိကိုထောက်ပြီးတော့ဒီအမှုန်လေးကိုရည်လေးနဲ့ဒေသရဲဆိုတော့စာကောပါဒရာမပါဘူးစီကောပါဒရာမပါဘူးအချုံမုံကောပါဒရာမပါပါဘူးတရားကျင့်နေဆိုတာကစိတ်ကိုအဲ့ဒီလိုအောက်ဆုံးအထက်မှာချမ်းချမ်းနိုင်ဖို့တော့မလိုဘူးလားလိုတယ်တရားကိုလိုလားတောင်းတတဲ့စိတ်ဓာတ်ဖြင့်ငါတရားကိုရအောင်ကြိုးစားအထုမယ်ဆိုတဲ့ဒီစိတ်ဓာတ်ကိုအများတို့မျိုးစုံမွေးမြူဖို့လိုတယ်စာရင်တောင်းရင်းနဲ့ပတ
Okay, Bhagavad Upana de Adhava Nisa Bhatta Pulakesa Dinti Dutu Piyansa Tabi Vatu Takaran. Bhagavad Upana Phyashin Adva Mukha de Adhava Nisa Thomikonde Doga Bhatta Pulakesa Tasele Phyalauta Miyosa Kole Dinti Pidu Chako I Tadu Piyansa Tabi Vatu Takaran. Thu Tasele Phyalauta Miyosa Ni Layo Layo Bhatta Thoba Piyas ตะกาโกแล้วเป็ดโธบะปยตะกาโกแล้วเป็ดดินติเปหลุจะเลยกองอีพระญาติอึดจะดีกองนี้ก็ตะเสลเป็ดหลุบาเรมโยสันตะเสลแล้วเป็ดหลุเรทุมมโยสันตะเสลเนี่ยญีญะนี่เดยอสะเมซวยินบ่ลีญีญะเนเดอภุอะเสศีเดโธบะแกปยเยติเลตะจาแกดิบายอบิรเป็ดหลุไปเรสารุสีรุปาดะบะบะบะไม่ชอบคลิปบาลีเมียวปาละ မဘာဘာဘူးနော်တန်အယတမအနန္တအဟရိတဝတိလယံပိတတိတန်ထုမယောဇံကိုအယတမအနန္တရှင်အနန္တကုရုမြတ်တိအဟရိတဝါဆောင်းယူတော်မူခဲ့၍တိလယံကြောက်ဖြာထဲ၌ပိတတိကြိတ်ခေပြတော်မူ၏အရှင်အနန္တကုရုမြတ်ကဘုရားရှင်အတွက်သူကိုယ်တိုင်ဆောင်ခဲ့တယ်အလှူခံခဲ့တယ်အလှူခံပြီးတော့ဒီမယောဇံကိုကြောက်ဖြာတက်မှကြိတ်ခဲ့ဆုံးတဲ့အမထောင်းဘူးနော် ဘုရားရှင်အပေါ်မှာအလွန်ရှင်းမြတ်နိုးတဲ့သရတရားတွေကပြန့်ထန်းနေတော့ဘုရားရှင်ရဲ့ခန္ဓာကိုယ်တော်ကအလွန်နှူးညံ့တဲ့ခန္ဓာကိုယ်ဖြစ်ခြင်းကြောင့်စုံနှဲမှထောင်းတာသူမနှိမ့်ချိုက်ဘူး။ကြောက်ကြောက်ပြင်ပေါ်မှာသူကကြိတ်ချင်ပေးတယ်။ကြိတ်ချင်ပေးပြီးတော့ဘာလို့လဲ။ဘုံညာဝတ္တပန္တိတာပုရိသေနာကတ္တမနာပမေဝဟောတိ။ဘုံညာဝတ္တပန္တိတာပုရိသေနာဘုံကံကြီးမှာတဲ့ပညာရှိယောက်ျားတိ
ရှိသေးတယ်ဟောဒီဖြစ်ပေ၏ဘုန်းကံကြီးမှတဲ့အသိလိမ္မာဉာဏ်ပညာရှိနေတဲ့ယောက်ျားတယောက်ပြုလုပ်တဲ့ဇာဘွယ်တောက်ခွဲကအလွန်မြတ်လို့ပဲဖြစ်ပါတယ်ဇာကျင်ဇာဘွယ်ဖြစ်အောင်ပြုလုပ်ပေးတတ်တဲ့အသိဉာဏ်ဒီဘုန်းကံကြီးမှနေတဲ့ပညာရှိတဲ့ယောက်ျားမှမရှိဘူးလားရှိတယ်နော်အထာနပိတေတဝတ္တပိအတိဟိတမယောစေတဝဘဂဝတ္တဥပနာမေတိအထဒုက္ခနိုင်နံတို့မယောစံကိုပိတေတဝကျိခြေပြိ၏တပိအတိဟိသောဘပြာတကာသတိတို့ဖြင့်တမကောင်းမွန်စွာယောစေတဝရှင်ဆက်၍မဂဝတ္တဘုနာ၆ပါးတခင်ဖျားရှင်ဟာဥပနာမေတိသက္ကတော်မူ၏အဲ့ဒီမယောဇန်လေးကိုကြက်ကြက်နဲ့ကြောက်ပြင်ပေါ်မှာကြိတ်ပြီးတဲ့အခါကျတော့မှထိုနှစ်လျော်လျောက်ပတ်နေတဲ့ထောပတ်တွေပြာရည်တွေတကားတွေထည့်ပြီးတော့ကောင်းစွာဆက်ရှင်ပြီးတော့မြတ်စွာဘုရားကိုဆက်ကတ်တော်မူတယ်။နောက်ထပ်ဘာဖြစ်လာလဲ။အထေထံဒေဝတန်ဒီဘောဇံဘက်ခိပန်တဲ့ထထောကနဲ့အထဤဘုရားရှင်အတွက်ဆောင်ယူလာတဲ့ဆွမ်းတဲ့၌ဒီဝတန်တ္ထောကဒီဘောဇံနဲ့ဩဇာကိုဘက်ခိပန်တီထထည့်၍လုံးလုံးကြပြန်ကုန်၏။မြတ်စွာဘုရားအတွက်ရှေ့ရှုဆောင်ယူလာပြီဆိုရင်ရှင်အနန္ဒယူလာတဲ့ရှေ့ရှုဆောင်ယူလာတဲ့ဒီဆွမ်းနဲ့ကိုနတ်တွေကနတ်ဩဇာတွေထက်ပြီးတော့လှူဒန်းကြတယ်တန်ဘဂဝါပရိဘုံဇတိတန်ထိုမယောဇံဆွမ်းကိုဘဂဝါဘုံတော်၆ပါးသခင်ဘုရားရှင်သည်ပရိဘုံဇတိဖုံးပေသုံးဆောင်တော်မူရ၏မြတ်စွာဘုရားကအဲ့ဒီရှင်အနန္ဒစီမံထားတဲ့နတ်ဩဇာတွေပါထည့်သွင်းထားတဲ့ဒီမယောဇံကိုမြတ်စွာဘုရားဖုံးပေတော်မူတယ်ချက်ထားတာဟုတ်သလားမဟုတ်ပါဘူးနော်ပရိဘုံဇိတဝါဖလတ္တမဗတ္တိယကာလအတိနာမေတိပရိဘုံဇိတဝါဖုံပေသုံးဆောင်တော်မူပြီးနောက်ဖလတ္တမဗတ္တိယဖလတ္တမဘဖြင့်ကာလမိမိရဲ့အချိန်ခါကာလကိုအတိနာမေတိကြော်လွှတ်လွန်မြောက်စေ၏ဒီမယောဇံဆွမ်းလေးကိုဖုံပေပြီးတဲ့အချိန်ကအရတ္တဖို့တမဘကိုဝင်စားလျက်မိမိရဲ့အချိန်ကိုကုန်လွန်စေတယ်အချိန်ဒီကိုအလကားဖြုံးနေသလားမဖြုံးပါဘူးဒီကွာတို့ပါနဲ့ဒီဘဝတွင်တို့တုပိကကန္တရတိစိုက်နေပြီကွယ်ဆိုပြီးစုပြီးစကားထင်ပြောနေတာပေါ့ရှိလားဟမ်ဘယ်နေတော့ဒီကကြီးတွေဟုတ်ကဲ့လားဟမ်အဲ့ဒါပဲသူတော်ကောင်းဖြစ်ချင်ကြရင်သူတော်ကောင်းတွေကိုအတွေ့ယူပြီးကြည်ကြံကြုတ်ကိုပွားများအထောက်တက်ဖို့တော့မလိုဘူးလားတို့ပါရယ်ဘုရားရှင်ဟာဥစ္စတို့သန္တရာတော်မှာအထောက်အထိပ်ပုဂ္ဂိုလ်ဖြစ်တယ်အရှင်သာရိပုတ္တရာရှင်မောဂလန်တို့ကဒုတိယအထောက်အထိပ်ပုဂ္ဂိုလ်တွေဖြစ်ကြပါတယ်သူတို့ကောင်းကြီးတို့တောင်းမှရရသည်များဖြင့်ရောင်ရဲနိုင်တဲ့စိတ်ဓာတ်ရှိခဲ့ရင်ဒီနေ့တရားအထုတဲ့ပုဂ္ဂိုလ်တွေကသူတို့သွားတဲ့နိဗ္ဗာန်ကိုမှန်းမြော်ပြီးတော့နောက်ကနေခြေရခံလိုက်နေတဲ့ပုဂ္ဂိုလ်တွေဖြစ်ချင်းကြောင့်သူတို့ကဲ့သို့တ
င်းတိမ်ရောင်နေလွယ်တဲ့စိတ်ဓာတ်ကလေးတွေတရားဘာဝနာအထောက်တော်မွေးမြူတတ်ဖို့တော့မလိုဘူးလားလိုတယ်တတိရှိဖို့သိကောင်းတယ်နော်ဂိမ္ဗနန္တောဂိမ္ဗနန္တထေရတရားဘဂဝတ်တော်ဥပဒကောဟောတိထိုအချိန်ကကအရှင်အနန္တကုရောမြတ်ကဘုရားရှင်ရဲ့အလုံကျွေးဖြစ်နေပလားဥပဒကအလုံကျွေးရာထုတ်ကိုရရှိနေပလားလို့မေးစရာရှိတယ်နော်ဟောဒီနောသကဥပထကဌာနလတ်တော်ဘုရားရှင်ရဲ့အလုံကျွေးတော်ဖြစ်နေပြီဒါပေမဲ့အလုံအကျွေးရာထုတ်ကိုထိုးချင်းခါကမရရှိသေးဘူးဝါနစင်ကြမှာနော်ဘဂဝတ်တော်ဟိပထမဗောဓိယဝိသတိဝတ္တန္တရေနိဗ္ဗာန်တုပနိဗ္ဗာန်တုပထကောနာမနတ္ထိဘဂဝတ်တော်ဘုနာ၆ပါးသခင်ဘုရားရှင်ဤပထမဗောဓိယပထမဗောဓိဟုခေါ်ဆိုအပ်သောဝိသတိဝတ္တန္တရေဝါနစင်အတွင်း၌နိဗ္ဗာန်တုပတ္တကောနာမအမြဲပြည့်စုံလုံကျွေးနေတဲ့ပုဂ္ဂိုလ်မျိုးဒီနတ်ထိမရှိပေ။ပထမဗောဓိဘုရားရှင်ကိုဗောဓိသုံးခုပိုင်ထားပါတယ်။ပထမဗောဓိခေါ်တဲ့ဝါနစေအတွင်းမှာတော့အမြဲတမ်းပြည့်စုံလုံကျွေးနေတဲ့ပုဂ္ဂိုလ်မရှိဘူး။အလုံအကျွတ်ပုဂ္ဂိုလ်အမြဲမရှိဘူး။ဒီကြိမ်တကမှာနာကတမာလမထေရကမြတ်စွာဘုရားကိုပြည့်စုံလုံကျွေးတယ်။တခါတည်းနာဂိတမထေရကပြည့်စုံလုံကျွေးတယ်။တခါတည်းမိဂိယမထေရကပြည့်စုံလုံကျွေးတယ်။တခါတည်းဥပဝါနမထေရကပြည့်စုံလုံကျွေးတယ်။တခါတည်းကြတော့အရှင်သာဂတမထေရတခါတည်းကြတော့အရှင်သုနေခတမထေရတို့ကပြည့်စုံလုံကျွေးပါလေ။ပြည့်စုံလုံကျွေးပြီတဲ့အချိန်ကဒီပုဂ္ဂိုလ်တွေကဘာလုပ်ကြသလဲ။တိအတ္တနာရုစီယဥပဒိဋ္ဌရာအိသန္တိတရာဘဂမန္တိဧထောပြည့်စုံလုံကျွေးတဲ့ယဟန္တော်တို့သည်အတ္တနာမိမိရုစီယအလုဆန္ဒအတိုင်းဥပဒေတဝပြုစုလုံကျင်းကြကုန်ပြီးနောက်ယရာကျင်းခန္ဓာအိသန္တိအလိုရှိကြကုန်ဤတရာထုခန္ဓာပကမန္တိဖက်ခွာတော်ကြကုန်ဤမိမိတို့အလိုရှိလောက်သန္ဓေအတိုင်းဘုရားရှင်ကိုပြုစုလုံကျင်းပြီးတဲ့နောက်အလိုရှိတဲ့အချိန်ခါမှာထွက်ခွာတော်ကြတယ်အာနန္ဒဖြစ်တော်တိတုတိတုဥပဒန္တိတုဥပအဘောတုကိုဟောတိအာနန္ဒဖြစ်တော်အရှင်အနန္ဒကိုရောမြတ်တိကတေတုတေတုထုထုပုဂ္ဂိုလ်တို့ကဥပဒံတေသူဖျားရှင်အားပြုစုလုံကျွေးကြကုန်သည်ရှိသောအဘောတကောကြောင်းကြမဲ့နေထိုင်ဖျက်ရှိသည်ဟောဒီဖြစ်ပေ၏တခြားတခြားပုဂ္ဂိုလ်တွေကဖျားရှင်ကိုပြုစုလုံကျွေးနေအရှင်အနန္တကုရောမြတ်ကကြောင်းကြမဲ့နေတော်မူတယ်ပကံတေသူတရားမေဝဝဒ္ဓပရိပတ်တင်ကရောတိပကံတေသူထိုထိုပုဂ္ဂိုလ်တို့ကဖဲခွာထွက်ခွာသွားကြကုန်သည်ရှိသောတရားမေဝမိမိကိုယ်တိုင်ပင်လျှင်ဝတ္တပတိပတိဟူကြည့်ဝင်ငယ်ကိုကရောတိပြုလုံရဲ့ပေးလေ၏အဲဘုရားရှင်ကပြုစုလုံကျွေးနေတဲ့ပုဂ္ဂိုလ်တွေတခြားထွက်ခွာသွားပြီဆိုရင်တော့ထိုရှင်ကမှရှင်အနန္တကုရောမြတ်ကမိမိကိုယ်တိုင်ဘုရားရှင်ရဲ့ဝကြည့်ဝင်ငယ်ဟူသမြတ်ကိုပြုလုံပေးတယ်နော်ဘဂဝါမိကိစ္စပိမညာတိတေထဥပါဒကဌာနနတ္တဝါလဘေတိအထာကောဧဝရူပေသုထာနေသောအယမေဝပတိရူပောတိအတိဝသေတိဘဂဝါမိဘုန်းတော်၆ပါးသခင်ဘုရားရှင်ကလည်းပဲမိငါဤညာတိတေထောဆွေမျိုးမြတ်ဖြစ်တော်မူဖြစ်ပေသောအာနန္ဒာတိဥပဒကဌာနအလိုအကျွေးဥပဒကယာတုဌာနန္တရကိုကိဉ္စာပိနာထဝလဘေတိအကေ၍မယသေးသည်ကမှန်လား၏အထခောထိုသို့ပင်မယသေးသည်မှန်ပါတော်လည်းပဲဧဝရူပေသုထာနေသို့ဤကဲ့သို့ဒုဗိကန္တရကဆက်၍နေရအချင်းခါကာလမျိုးတို့၌အယံဌာနမြို့တို့၌အယံမေဝဤအာနန္ဒတိလျင်ပတိရူပောငါဖျားအပြုစုလုံကျွေးဖို့ရန်တင့်တယ်လျှောက်ပတ်ပေ၏ဤသည်ဤသောနှလုံးပိုင်း၏အဓိဝါသေးသည့်လက္ခဏာတော်မူ၏ဘုရားရှင်ဘက်ကလည်းထိုဝရင်းနှံ့ကြည့်လိုက်တော့ဒီလိုဒုဗိကန္တရကဆိုင်နေတဲ့အချိန်ခါမျိုးမှာတော့ငါဖျားရှင်ကိုပြုစုလုံကျွေးဖို့ရန်အတွက်ဒီအာနန္ဒပဲတင့်တယ်လျှောက်ပတ်တယ်လို့ဒီလိုနှလုံးပိုက်ပြီးတော့မြတ်စွာဘုရားကလက်ခံတန်ရတော်မူပါတယ်အဲဒီလိုလက်ခံတရားတဲ့အတွက်အရှင်အနန္ဒကုရောမြတ်ကလည်းထိုချင်းခံမှာမြတ်စွာဘုရားအတွက်ဒဇလေမြတ်လာတော်မလဲမယောဇဏီကိုယူကြောက်ဖြာတဲ့မှာကြိတ်ပြီးတော့မြတ်စွာဘုရားကိုဝိနကပြောခဲ့တဲ့အတိုင်းထောပတ်တို့မြားတို့တကာတို့စတဲ့မြတ်လို့ဝေယအရာဝတ္ထုတွေနဲ့ရောစပ်ပြီးတော့မှမြတ်စွာဘုရားကိုဆက်ကတ်တော်မူတယ်ဘုရားရှင်ကလည်းဖုံးပေသုံးဆောင်တော်မူတယ်ဒီလိုဆိုရင်ဒီနေရာမှာမိဂုံးလေးတွေပေါ်လာတယ်နော်မေဂုံးလေးတွေပေါ်လာပုံနဲ့ပတ်သက်ပြီးအထက်ကရာဆရာတော်ကစိတ်ဝင်စားဖို့ရလေးရှင်းလင်းပြပြထားပါတယ်။နန္ဒုဇာမနုဿာဒုဗိခကလည်းအတိဝိယဥဒ္ဒဟဇာတပုံညာနိဂရွန္တိအတ္တနာအဘုံသိတဝါဘိဘိက္ခုနာတတပံမေညာတိမနုဿာလူတကားတကမတို့သည်ဒုဗိခကလည်းငမုံခုံးပါတဲ့အချိန်ကာလ၌
Adiya along Odaha Zada Ato Tamya Dor Ato Chin Lola Varia Shija Gondi Pive Punyani Gamhogo Dodogo Grondi Nano Pyuja Gondi Mahobala Ulo Dovika Gamma Komare Vedoka Daku Sayolare Achinkam Yoma Ludariha Lolonga Gene Tedan Dolola Varia de Pipola Bi Gamma Gudore Pyuja Mahobula Adana Mimi Gurenga Abuzi doa be massaja bagumba heli. Piguna yandodo adada bam belu de belu da ihue minyadi nalu omwe madenja di mohobala. Mimi goreng massavene, yandi wudu belu de nesu be omwe matimu mishibula. Made her, no? Didra gadama gadisu makeamina adandu. Didu gadamado didra to chingangala ne gadama abejo. Kadisubi can be the Sonya Lodo Sango do Leve, not a dan do Mabilu Jabago on the knee. Eddie Wadrema. Where is Amudu Miodalo, Kosu Ade? Either Gadagamadiga, Bellu, a Jonjo, the Zon Lo, Sonny Godola, Mabilu, and Detain Jabadle. Mazia Pilla, no? Eddie Jinkama, not the good. Maybe the good kidding, Naga. Yes, I will enjoy your man of Mahada, Oda, he never got one down, what I see. Yes, I will enjoy your man of E. Wins up Bonagi, the lever. Mahada, Oda, he Nagi, Mada, Lona, Oda, Hapje. Bagawanda, Bona, Jones on the Gogo, he be the nomad of Yashingo. What I want down was so what got down, Mujingo, Yazi, down my hair, Target, Divi. Wins up Bonagi, go, Bianchi, Miss Wayle. Gima the Lola Varia, Oda Hapi, Yasu of Yago, wearing the Bima, Wasu Wagapuya, I do it to the outer doma get, eh? No? Dogadama Bagawa, the Ati Bawambi Nazanadi. But to wearing the Bonaji di Gadama, a very young job. Bagawa the Bona Java, the Kimbiachi, Ati Bawambi, she needed a chick on the left, Nazanadi, Medici Badani. The Lola, Gima the Lola Varia, Chip. Miazwa Piago wins a ma wasu waga buya leota doma nide di bunagi ha bajo piace siri a chico dole mati pini dele di megule mesia mesibula si lare candiave no candia di sanje candia sanje buniga di niama canga a jubilo mesolosini a jubilia a due a chodeja di galiga di siman tulu bunive pelule Mara would deny Maminga, Lebatari, a dredge on the Manadaga, aging of my divorima, Piachin, go to get Lebatari. Wearing the Ibimanabaga, Wanda, Dandiga, Baganda, Madame, you are the Glinza, Negranda Mandasa, Yosana Mada, Yatanaga, Buri, Bada, Bindaya, three to Abisa, Gando, Danda, Bamara, all the Dua Mohi, the Wanda, Vida, Ada, Lekanaba, Gadua, Begami Manadaga, Lebatari, Belu Lebatra, Lumiro. Within them, Jemana, within the Bonagigo, Bagawadon Miazwa, Pia, eat Nadiga, Tama, Beganda, Madame, Miwa. Turqua, ye, Lorze, cannot have been here. Dagala, Nagara, Dagalinsa, Nagara, alone, don't you do me on the Golago. Jemanesa, within the Bonagolago. The Mandas, I was an Amada. Tawanji, do you the Namia Lodo, Ayahna, DC, don't Luda, Bongolago. Yata adye yanai puri badan nane akhane bingaya sanduha. Sri Dhamma lele bino pisa gandong jongdai do tupan bian yuin la jingha daga dago yi. Danda ban to long zongdo ayat de dahe di sire luda abongo. Maro manan minga awde dawa le baywe. Mohe dawa madi om phunan leye. Davida khadingona luda doa adan lakana bawo. Mahma Mili, a few go gadawa be a begami, perqua dolly e. Ganga, a jubibunya, a cargo and then ladder. These are going to go, Senedija. You don't bore on, they don't bore be me, Boguga, Bomalaula. Bolare, no, Daja, digger, nidigo, and a three tower. When you go, Bazagule, a young Malose, Jimu, Legule, a young Malose, Jimau. Say gule. A young Maslosi, Jim, oh, slow like you know. Mute that dead, the old Machibula. She did the detail, no? Did a demanda daga, detail, Maduga, Lebopoya, Buffalo, Omi Huya, the letter of Piaci, Ganiga.
မန္တန်ရဲ့လက်ပတ်မှုကိုအောင်မြင်ဖို့ရန်အတွက်ဒရခင်ပေးရရှိနေတယ်နော်အဲဒီတော့မန္တကဘာလို့လဲဝိရိယပုံနာကြီးကိုလည်းမြတ်စွာဘုရားကိုမြတ်စွာဘုရားနေတကွယဟန်သံဃာတော်အပေါင်းကိုမမှတ်မိအောင်လှုပ်ထားတယ်ဝိရိယမျိုးသူမျိုးသားအလုံးကိုလည်းမြတ်စွာဘုရားနေတကွယဟန်သံဃာများရှိတယ်ဆိုတာကိုမမှတ်မိအောင်အမှတ်မရအောင်လှုပ်ထားတယ်တလောက်တင်သူကမကျင့်တတ်ဘူးဒီဥဇနာပဝန်းကျင်မှာတည်ရှိတဲ့လူသားအလုံးကိုလည်းဘုရားရှင်နဲ့တကွယဟန်ဒီဝိရိယပြီးမှဘောဇူဝကနေတဲ့ဆိုတာကိုမမှတ်မိအောင်လှုပ်ထားတယ်နန္ဒေပိုင်းဆုံးကသွားပြီးအကြောင်းကိုပြန်လာပြီးဆွမ်းစားလို့မှီလောက်တဲ့နေရာမှာတည်ရှိတဲ့လူသားအလုံးကိုဘုရားရှင်နဲ့ယဟန်တန်ခါတော်တွေကိုမမှတ်မိအောင်သူကစီမံသွားတယ်တသမဏဂောစီအန္တမသောတမိစီကမ္မပိကတ္တပမိညိဋ္ဌတသမထိုကြောင့်အန္တမတော်ယောအောက်ထင်ပိုင်ချအယုံဆုံးအဖြစ်သမိစီကမ္မံပြီယိုသေးလေးစားတဲ့အမှုကိုယ်တော်လည်းပဲကန္တပံပြုတင်ပြုတည်းဤဟု၍ကောစီထေဆုံးတရားသောပုဂ္ဂိုလ်တိနမင်းငိမ့်ထမအောင်မေလျာမအောင်မေခင်ဖြစ်သွားပြီအောက်ထင်ပိုင်ချအယုံဆုံးအဖြစ်စကားကုန်ပြောမယ်ဆိုရင်ဘုရားမူရှိတဲ့တန်ခါကိုတို့ယိုသေးသေးယိုသေးတတ်တယ်ဆိုပြီးစိတ်ထဲမှာအောင်မေမှတ်တဲ့ပုဂ္ဂိုလ်တော်တယောက်မှာမရှိတော့ဘူးအလုံးမိတ်နေနော်ဒီကကြီးတွေကတခါတည်းအဲ့ဒီလိုမမိတ်ကြဘူးလားမိတ်မှာပါတာရီတမီးရစီးပွားရေးတွေနဲ့တပည့်တော်တို့ကလုံထွေးနေလို့ကြောင်းမရောက်နိုင်ဘူးဖျားတဲ့တချို့လဲကြောင်းမရောက်တာဘယ်လောက်ကြာပဲလဲဆိုလို့ကျတပည့်တော်တို့က3နှစ်လောက်ရှိသွားပြီ4နှစ်လောက်ရှိသွားပြီ5နှစ်လောက်ရှိသွားပြီတချို့ကလည်းတပည့်တော်ကဟိုးလုံခဲ့တဲ့နှစ်30လောက်ကဒီနေရာတစ်ခေါက်တော့ရောက်ဖို့တယ်ဆိုပြီးလာပြောတဲ့ပုံစံတွေလည်းရှိတယ်ဘာဖြစ်လို့လဲမေ့သွားတာမေ့သွားတာနော်အဲဒီပုံစံမျိုးလိုပဲမန္တကလည်းဘုရားအမှုရှိတဲ့တန်ခါးတွေကိုမေ့သွားအောင်အယူဇနံပဝန်းကျင်ရှိပုံနာကြီးအဝင်ပါဝိရဇာမျိုးသူမျိုးသားအလုံးကိုသူကလှက်ပတ်ထားတယ်လှက်ပတ်ထားတဲ့အချိန်ခါကျတော့ဒီနေရာမှာနောက်ထပ်မေးခွန်းတစ်ခုပေါ်လာပြန်တယ်ဂိမ္ဘာနာဘဂဝါပိမာရဝတ္တနအဇာနိတဝါဟတထဝတ္တံဥပကတောတိဘဂဝါမိဘုန်းတော်၆ပါးတည်းဖြင့်ဘုရားရှင်ကလည်းပဲမာရဝတ္တနမမင်းရဲ့လက်ပတ်မှုကိုအဇာနိတဝါဝမသိသည်ဖြစ်၍သာလျင်တတ်ထထိုးဝေရင်စားပြီး၌ဝတ္တဝဆုဝကချင်းကိုဥပကတောကိမ္ပနာကရောက်ခဲ့လေသလိုမာနကဒီဝါရင်ဒီလိုလက်ပတ်လိုက်မယ်ဆိုတာမြတ်စွာဘုရားမသိဘူးလို့ဒီဝေရင်စားပြီးမှဝဆုဝကထလာလို့ဒီလိုမေးစရာတော့ရှိနော်အဇာနိတဝါမသိလို့တော့မဟုတ်ဘူးနော်မသိလို့မြတ်စွာဘုရားဒီမှာဝိရိယပြီးမှာဝါစုဝါကပ်ဖို့ရန်အတွက်ရွေးချယ်ခြင်းတော့မဟုတ်ဘူးဘယ်လို့ဆိုရင်ဘာကြောင့်ရွေးချယ်လဲအထကတမစမ္ပတာဝုထိရာဇဂဟတိနာအညတရတမေနဥပကတောအထထိုသောဖြစ်ပါလျက်ကတမအဘယ်အကြောင်းကြောင့်စမ္ပတာဝုထိရာဇဂဟတိနာစမ္ပဗီတာဝုထိမြို့ရာဇဂျောမြို့အဆန့်ရှိကြကုန်သောမြို့တော်တွင်အညတရတမေတမျိုးမျိုး၌နာဥပကတောဝါစုဝကချင်းတို့မြောက်ရှိခဲ့ပါသည်။ဒီလိုဆိုရင်ဘာဖြစ်လို့ဇံပမီတာဝတိမီရာဇဂျုံမီအစရှိတဲ့တမျိုးမျိုးမှာဘာဖြစ်လို့ဝါစုဝကချင်းမပြုတ်တလဲ။နော်။တိန်ထန်တုဇံပတာဝတိရာဇဂာထိနိသဇိမီဘဂဝါတတမိတံဝဆရေဥဒ္ဒကုရောဝတိတတပူရဝကံတဝဝတဥပကေကစီယဓမ္မီမရောအဝတိယသမ္ပတဝတိရာဇဂာတိနိသမ္ပပိတဝတိပိရာဇယောမိအစရှိတဲ့ပြည်တို့ကိုတိတ်ထန်တူထားလိုက်ကြပါကုန်ဦး။ကဲသမ္ပပိတို့တဝတိတို့ရာဇယောတို့ခဏထားလိုက်ဦးနဲ့။တန့်စီမိအကရေလည်းပဲဘဂဝါဘုနာချုပ်ပါတဲ့ခင်ဖျားခြင်းသည်တတမိန်တံဝစရိထိုနှစ်အတွင်း၌ဥဒ္ဒရကုရဝါမြောင်ကျွန်းတို့တော်၎င်းတိတတပူရဝါတဝရိန္ဒနတ်ပြည်တို့တော်၎င်းဂန္ဓဝါကြွားတော်မူ၍ဝတ္တံဝါစုဝကချင်းကိုဥပကိစိယကဲ့ရောက်လျာဤတံပိထိုနေရာကိုတော်လည်းပဲမာရောမဏ္ဍမင်းဒီအဝတိယလက်ပနိုင်လျာဤအကင်ဤသာမြတ်စွာဘုရားကထိုဝါရင်းမှမြောက်ကျွန်းမှသွားပြီးဝါစုမဲထားတာဝရိသာနတ်ပြည်မှသွားပြီးဝါစုမဲပဲထားအဲ့ဒီလိုဝါစုခဲ့ရင်တော့မှထိုမြောက်ကျွန်းကိုလိုက်ပြီးတော့ထိုတာဝရိသာကိုလိုက်ပြီးတော့မဏ္ဍမင်းကလက်ပနိုင်နေဘာဖြစ်လို့လက်ပနိုင်လဲဘုရားရှင်ရဲ့ကံကအကျိုးပေးဖို့ရန်အတွက်
ရင်းကျက်လာပြီဘယ်နေရာသွားသွားမန္တကလိုက်ပြီးတော့နှောက်ရှက်တော့နှောက်ရှက်နှိမ်တဲ့စွန့်အင်ကိုဒီကံလေးကတရားခင်းပေးထားတယ်ရင်းနေဒီကံကလည်းအကျိုးပေးတော့မယ်နော်ဒါကြောင့်သောကိရတန်တဝဆရာအတိဝိယအာဂါဒေနာပရိယောတိတစေတောဟောတိသောထမနမိနိကာတန်တဝဆရာထိုနေ့၌အတိဝိယအလွန်လှည်အာဂါဒေနာယံကျုပ်ဖြင့်ပရိယောဓိတံစေတောထကြောတောင်းညာသောစေတရှိလျက်နေသည့်ဟောသည့်ဖြစ်ခဲ့လေပြီ။မနက်ကလည်းအဲ့ဒီနှစ်မှာလွန်လွန်ကဲကဲယံညိုသိပ်ကြည့်ပြီးတော့ယံညိုဖွဲ့ခြင်းဆိုတဲ့ဒီစေတဖြင့်ထကြောတောင်းကျမ်းနေတဲ့စေတတွေဖြစ်နေတယ်။ဘာကြောင့်လဲ။ငโกတက်ကလည်းဘုရားရှင်ကိုနှောက်ရှက်နေကြပုဂ္ဂိုလ်ဒီဝရင်းကြတော့ပို့ပြီးတော့ကိုကြီးကြီးမားမားလွန်လွန်ကဲကဲနှောက်ရှက်ခြင်းနေတဲ့စေတတွေကသိအကောင်းနေတယ်။ဘုရားရှင်ရဲ့လွန်ကျွခဲ့တဲ့ကံလေးကဒီလိုနှောက်ရှက်နှိမ်အောင်နှောက်ရှက်လို့တဲ့စိတ်ဓာတ်ရှင်ဖြစ်ပေါ်လာအောင်တရားခင်းပေးတယ်လို့လည်းဖြစ်မနေဘူးလားဖြစ်နေပြီဣဒ္ဓဗန္နဘဂဝါဣမံအတိရေကကရဏအတ္တတအတ္တဝါနိသဘိက္ခုနတေကံခရိတတိတိဣဒ္ဓဗန္နဤရဇေကျော်မြို့၌ကဘဂဝါဘုန်းတော်ချုပ်ပါတခင်ဖျားရှင်သည်ဣမံအတိရေကကရဏဤလောကနေတဲ့အကြောင်းတရားကိုအတ္တတမြင်တော်မူခဲ့လေပြီရည်ရွယ်ကိုဘုရားရှင်ဝိရိသာကိုဘုရားရှင်ဝါစုဝါကဖို့ရရွေးချယ်လိုက်တာကဒီဝိရိသာမှာလွန်ခဲ့နေတဲ့ဒီအကြောင်းတရားတစ်ခုကိုဘုရားရှင်ကမြင်တော်မူတယ်ဘယ်လိုအကြောင်းတရားလဲအတ္တဝါနိဇာမြင့်ကုန်တဲ့တို့သည်ဘိက္ခုနာယဟန်တော်တို့အားသင်္ကဟန်တင်းကြောထောက်ပန်းခြင်းကိုဂရိတာတိပြုနိုင်ကြပြေကုန်လိမ့်မယ်ဣတိဤသို့လျင်ဤတိဤမှအတိရေကကာရဏဤလွန်ခဲ့နေတဲ့အကြောင်းတရားကိုအတ္တတာမြင်တော်မူခဲ့လေပြီမြင့်ကုန်တယ်ဒီကငါဘုရားရှင်နဲ့တကွယဟန်တန်ဃာတော်တွေကိုတင်းညို့ထောက်ပံ့မှုပြုလိုက်ပြုကြလိမ့်မယ်ဆိုတဲ့ဒီလွန်ခဲ့နေတဲ့အကြောင်းတရားကိုဘုရားရှင်ကမြင်တော်မူတယ်တတ္တမဝိရိဇာယမေဝဝိရိဇာယညမေဝဝတ္တံဥပကိစီတတ္တမအထို့ကြောင့်ဝိရိဇာယမေဝဝိရိဇာမျိုး၌တာလျင်ဝတ္တဝါဆုံဝကချင်းကိုဥပကိစီကရောက်တော်မူခဲ့လေပြီဒါကြောင့်မြတ်စွာဘုရားကဝိရိဇာမျိုးမှာပဲဝါဆုံဝကတော်မူခဲ့တယ်နော်မြင့်ကုန်တယ်တွေကနေပြီးတော့ယဟန်တော်တွေကိုအတင်းကြွထောက်ပံ့မယ်အထောက်အပံ့ပေးလိမ့်မယ်ဆိုတဲ့ဒီအကြောင်းတရားကိုဘုရားရှင်ကကြိုတင်မြင်နေတယ်ကြိုတင်မြင်တဲ့အတွက်ဝိရိယကိုဝါစုဘကဖို့ရအတွက်ဘုရားရှင်ဘက်ကလည်းရွေးချယ်တော်မူလိုက်ပါတယ်နော်ဒီလိုဆိုရင်မေးစရာတစ်ခုထပ်ပေါ်လာပြန်တယ်ဘယ်လိုလဲဂိမ္ပါဏမာရောဝဏိစကေအာဟုတိတုံနတ်တဲ့ကောဒီမာရောမနမိတိဝဏိစကေမြင့်ကုန်တဲ့တို့ကိုအာဟုတိတုံလှပ်ပန်းခြင်းကနတ္တဂေါတိဂိမ္ပနာမတတ်နိုင်သလားဒီလိုဆိုရင်မနက်ကဒီမြင့်ကုန်တဲ့ဒီကိုကသူမနှက်ပတ်နိုင်ဘူးလားမေးစရာဖြစ်လာနော်နောနတ္တဂေါတိမနှက်ပတ်နိုင်တာတော့မဟုတ်ဘူးဒါပေမဲ့လို့ဘာဖြစ်လဲဒီပါဏအာဝတိတပရိယောသနိအာဂမိတုပဏ္ဏထိုတို့ပဲနှက်ပတ်နိုင်ပါတော့လည်းပဲဒီထိုမြင့်ကုန်တဲ့တို့ဒီကအာဝတိတပရိယောသနိလူသားတို့ကိုလှက်ပပြီးဆုံးပြီးသည့်နောက်ပိုင်းကာလနှင့်အကမိန်သူဝိရိယသာတို့ဆက်ရောက်လာကြလေကုန်၏မနကဝိရိယဘုံနာကြီးနေတဲ့ကွာဝိရိယသာမြို့သူမြို့သားဝိရိယမြို့ပဝန်းကျင်တိဥဒနာအယမတီရှိနေတဲ့လူသားအလုံးကိုလှက်ပလိုက်တယ်လှက်ပပြီးတော့သူကပြန်သွားတယ်သူလှက်ပလို့ပြန်သွားပြီးတဲ့နောက်ကြမှဒီမြင့်ကုန်တဲ့ဒီကဝိရိယသာကိုဆက်ရောက်လာကြခြင်းဖြစ်တယ်။သူကပြန်သွားပြီနော်။ပတိနေဝတိတဝကတ္တမနာဟုတေတိ။ပတိနေဝတိတဝနောက်ကြောင့်တဖန်ပြန်လှည့်ရကတ္တမဘက်ကြောင့်နာဝတေတိမလှပနိုင်သည်။ဒီလိုဆိုရင်မြင်းကုံတွေကနောက်မှရောက်လာလို့ရှိရင်နောက်မှရောက်လာတဲ့ဒီမြင်းကုံတွေကိုနောက်ထပ်တစ်ခေါက်လောက်ပြန်လာပြီးတော့ထပ်ပြီးလှပပါလားလို့မေးစရာမရှိဘူးလား။ရှိတယ်။အဲဒီအချက်နဲ့ပတ်သက်ပြီးတော့ဘုန်းကြီးတို့စိတ်ဝင်စားပါရလေ။ရှင်းလင်းတင်ပြထားပါတယ်နော်အဝိသဟတယသူအဲ့ဒီနေရာကျတော့လှက်ပတ်ဖို့ရမရဲတော့ဘူးနော်မလှက်ပတ်ရဲဘူးဘယ်လိုလဲနဟိသောတထာဂတတအပိဟတဗိခာယနိဗ္ဗတဒါနတအပိတဝတတအန္တရာယကတဝိသဟတိသောဓမနမိတိတထာဂတတဖယရှင်အဖို့တထာဂတတဖယရှင်အဖို့ဝါဖယရှင်အတွက်အပိဟတဗိခာယရှေးရှုသေဆောင်လာတဲ့ဆွမ်း၌နိဗ္ဗာဒာဒါနတာအမျက်မပြဝတိထအပ်တဲ့ဆွမ်း၌အပိဓာဝဒတာယဉ်ညွန်တမစိတ်ထူထအပ်သောဝတရား၌အန္တရာယအန္တရာကိုကတုံပြုခြင်းငါနဝိသဟတိမယဝံဘေ
ဘုရားရှင်အတွက်ရှေ့ရှုဆောင်ယူလာတဲ့ဆွမ်းဆိုလို့ရှိရင်သူနှောက်ရှက်ဖို့ရန်လှက်ပတ်ဖို့ရန်သူမရဲဘူးမလုံရဲဘူးဘုရားရှင်အတွက်နိဗ္ဗာန်ကိုဒါနတခုတည်ထားရင်အဲ့ဒီနိဗ္ဗာန်ဒါနကိုမှားလဲသူနှောက်ရှက်ဖို့ရမရဲဘူးနောက်တစ်ခုဘုရားရှင်အတွက်ယေညွတ်သတ်မှတ်စိတ်ထူထားအပ်တဲ့ဝတ္တခုရှိခဲ့ရင်အဲ့ဒီဝတ်ကိုလည်းသူအန္တရာယ်ပြုလို့ဖို့ရန်အတွက်မဆွမ်းနိုင်
ကိုယ်ကတော့ပြုခြင်းကအနတ္တကမတ္တကောင်းမေအကြောင်းအရာ၄မျိုးရှိတယ်ဘယ်ပုဂ္ဂိုလ်တ္တဝါဒီဆုံးတယောက်မှအန္တရာယ်ပြုဖို့ရန်အတွက်မစွမ်းနိုင်တဲ့အကြောင်းအရာဘယ်နှမျိုးရှိလဲ၄မျိုးတဲ့ဘာတွေလဲတထံနံပါတ်၁နော်တထံကတ္တသာအဘိဟတ္တဘိက္ခတင်ခေပိနဝါနိဗ္ဗာဒာဒါနတ္တအဘိဓဝတ္တတင်ခေပိနဝါပရိစ္ဆဒါနံစရုံနံပြေစီယနာအနတ္တကကိနသီအန္တရာယောကတုံ တဏ္ဍာကတ္တဖျားရှင်အတွက်အဘိဟတ္တဝိခာတင်ခေပိနဝါရှိရှုဆောင်အဆောင်ယူလအတ်သောဆွမ်းအဆွမ်းအဖို့အဆုဖြင့်၎င်းနိဗ္ဗာဒာဒနာတာနိဗ္ဗာဒဝတ္တိထအတ်သောဒါနဤအဘိဓဝတ္တတင်ခေပိနဝါစိတ်ကြည့်ထအတ်သောဝတ်အဝတ်အဆွမ်းဖြင့်သောလကောင်ပရိစ္ဆဒါနံဆွလထအကုန်သောသဒုံနာပြည့်စံနာပစ္စည်း၄ပါးတို့ကို ကိနသီသောတရားသောပုဂ္ဂိုလ်တ္တဝါသည်အန္တရာယောအန္တရေကိုကတုံးပြုခြင်းကနတ္တကမတ္တကောင်းပေ။ဘယ်ပုဂ္ဂိုလ်တ္တဝါမှအန္တရာယပြုလို့ဖွင့်ရန်အတွက်မစွမ်းနိုင်တာနံပါတ်၁ကပါလေ။မြတ်စွာဘုရားအတွက်ရှေ့ရှုဆောင်ရွက်တဲ့ဆွမ်း။ဘယ်ပုဂ္ဂိုလ်တ္တဝါဒီဆုံးတရားမှအန္တရာယပြုလို့ဖွင့်ရန်အတွက်မစွမ်းနိုင်ဘူး။မြတ်စွာဘုရားအတွက်နိဗ္ဗာဒဝအနေနဲ့တိထအပ်တဲ့စိတ်ထူထအပ်တ
တ်သက်လို့လဲဘယ်ပုဂ္ဂိုလ်သတ္တဝါတစ်စုံတစ်ယောက်မှအန္တရာယ်ပြုလို့ခို့ရန်အတွက်မစွန့်နိုင်ဘူးအဲ့ဒီမှာတော့စတုံဏပစ္စယနံဆိုပြီးဒီလိုဖွင့်ထားတယ်ပစ္စည်းလေးပါလုံးမှာနော်ဘုရားရှင်အတွက်လှူဒန်းထားတဲ့ပစ္စည်းလေးပါကိုပုဂ္ဂိုလ်သတ္တဝါတစ်စုံတစ်ယောက်ဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်အန္တရာယ်ပြုလို့ခို့ရန်ဘယ်လိုမှမစွန့်နိုင်ဘူးဘုရားရှင်အတွက်သတ်မှတ်ပြီးရှေးရှုဆောင်ယူလာတဲ့ဆွမ်းဖြစ်ခဲ့ရင်လေဘယ်ပုဂ္ဂိုလ်သတ္တဝါတစ်စုံတစ်ယောက်မှအန္တရာယ်ပြုလို့ခို့ရန်အတွက်မစွန့်နိုင်ဘူးဒါကနံပါတ်1နံပါတ်၄ကပါလေဗုဒ္ဓနာစီတတနာတကခေနစီအန္တရာယောကတောဗုဒ္ဓနာဖျက်ရှင်တို့ဤစီဝိတသတ္တောအာခေနစီဒီသောတိယောသောပုဂ္ဂိုလ်သည်အန္တရာယောအန္တရာယောကတောပြုခြင်းကအနတ္တကအမတကောင်းပြီဘုရားရှင်တို့ရဲ့သတ္တောကိုဘယ်ပုဂ္ဂိုလ်သတ္တဝါမဆိုးဒီသောတိယောသောပုဂ္ဂိုလ်သတ္တဝါသည်အန္တရာယ်ပြုလို့ဖို့ရန်အတွက်မစွန့်နိုင်ဘူးတဲ့နော်နံပါတ်၃ကပါလေအတိတိယနုပိသနာနာပြမပပယဝနတ္တကကိနသိအန္တရာယောကတုအတိတိယနုပိသနာနာလက္ခဏာတော်ငယ်ရှိစေတို့အလကောပြမပပယဝပြမပပလျှင်ဝတင်းထွန်းယောင်ကြီးတော်အလကောကိနသိသောတရားသောပုဂ္ဂိုလ်သည်အန္တရာယောအန္တရာယောကတုပြုခြင်းဟအနတ္တကမတကောင်းပေမြတ်စွာဘုရားမှာလက္ခဏာတော်ကြီး32ပါးလက္ခဏာတော်ငယ်ရှိစေဆိုပြီးရှိပါတယ်ထိုလက္ခဏာတော်ဒီအပေါ်၌တစုံတရာသောပုဂ္ဂိုလ်သည်ပြည့်စည်သောအောင်ဖြည့်စည်ဖို့ရန်အန္တရာယ်ပြုလုပ်ဖို့ရန်အတွက်ဘယ်ပုဂ္ဂိုလ်တ attva မှမပြုလုပ်နိုင်ဘူးနော်နောက်တစ်ခုမြတ်စွာဘုရားမှာပင်ကိုပဂတိအဖြင့်ဗျာမလို့ခေါ်ဆိုအပ်တဲ့ယောင်ကြီးတော်ဝန်ရှိတယ်ဗျာမပပလျံဝါတင့်ထွန်းယောင်ကြီးတော်ဝန်ဆိုပြီးတော့ဒီလိုပါတာပြန်ကြတယ်အဲ့ဒီဗျာမဆိုတာကတော့နည်းနည်းလေးအယူဆတော့ကွဲအယူဆခွဲတာကဒီဗြဟ္မကိုဘာသာပြန်တဲ့အစဉ်အလာတကုကတော့တလန်ဆိုပြီးတော့ဘာသာပြန်ကြပါတယ်။ဒါပေမဲ့ပြင်းကြီးနေတဲ့အသက်ကိုစီရင်တော်မူတဲ့နော်။ဆရာတော်ဘုရားကတော့တပည့်ကံဆရာတော်ဘုရားကတော့သူကတော့ဗြဟ္မဆိုတာကိုတော့ဗြဟ္မလို့ပဲဘာသာပြန်တဲ့သူကသဘောပေါက်ကြတယ်။ဘာဖြစ်လို့လဲအကြောင်းပြချက်ကတချို့တချို့ဘုရားရှင်တို့ရဲ့ရောင်ကြီးတော်ဝန်ကတိတ်ပြီးကျေပြန့်တယ်။အတောင်80အလံ80စသည်ဖြင့်ရှိတယ်ဥပမာမင်္ဂလမြတ်စွာဘုရားရဲ့ခန္ဓာကိုယ်တော်မှာထွက်ပေါ်လာတဲ့ရောင်ကြီးတော်ဝန်ကြတော့နေအောင်လိုက်အောင်နေအလုံးပြောက်ွယ်ပြီးတော့တလောကလုံးလင်းနေတယ်အဲ့ဒီတလောကလုံးလင်းနေတဲ့ဒီမင်္ဂလမြတ်စွာဘုရားရဲ့ရောင်ကြီးတော်ဝန်ကိုလည်းဗျာမလို့ခေါ်တယ်ဘုရားတဆူဆိုတော့အလံ80လောက်ရောင်ကြီးတော်ဝန်လင်းနေတယ်အမြဲတမ်းအမြဲတမ်းအလိုရှိခဲ့ရင်တော့အလိုရှိသလောက်လင်းပါတယ်ဒါပေမဲ့
ပင်ကိုပဂတိအတန်တရင်သောနေထိုင်တော်မူခဲ့မယ်ဆိုလို့ရှိရင်အလံရှိစေပမာဏအဋ္ဌယောင်ယောင်ကြီးတော်တွေကအမြဲတမ်းထွက်နေတယ်အဲဒီတော့အလံရှိစေလို့ထွက်နေတဲ့ယောင်ကြီးတော်ကိုလည်းမြာမလို့ပဲခေါ်တယ်အလံတို့ပဲဥစ္စေတို့ဘုရားရှင်ရဲ့ယောင်ကြီးတော်မူကိုလည်းမြာမလို့ပဲခေါ်တယ်ဒါကြောင့်မြာမကိုတလံလို့ချိန်တည်ဘာသာပြန်ညင်းနေမမှန်ဘူးလို့တော့ဆရာတော်ကယူဆပါတယ်နော်ဒါကြောင့်ဒီမြာမပပ
မစွမ်းနိုင်ဘူးတဲ့ဘယ်နှခုရှိပြီလဲ၃ခုနောက်တစ်ခုနံပါတ်၄ကဘာလဲဇန္ဒီမာဒုရိယဒေဝပြမဏံပိဟိပပတ္ထကတ္တအနုဝိဇ္ဇနာပြမပပပရိသံပတဝဝိဟတအနုဘောဟွန်တိအန္တ၄ခုရဲ့နံပါတ်၃ရဲ့အဆက်ပဲဘာပြောလဲဇန္ဒီမာဒုရိယဒေဝပြမဏံပိလယောင်နေယောင်နတ်ယောင်ပြမတို့ရဲ့အယောင်တို့သည်တော်လည်းပဲသန္တိမဒုရိယဒေဝပြမနံပိပပလယောင်နေယောင်နတ်ယောင်ပြမတို့ရဲ့အယောင်တို့အယောင်တို့အယောင်တို့သည်တော်လည်းပဲတတဂရတ္တဘုရားရှင်ဤအနုဝိဇ္ဇနာဘာမဗျာမပပပရိသံလက္ခဏာတော်ငယ်ရှေ့ဆဲဗျာမပပလျောင်းဝတင်ထွန်ယောင်ကြီးတော်ဝန်းရဲ့အယတ္တိတ္တသို့ပတ္တဝဆက်ရောက်လာခဲ့သည်ရှိသောဝိရဒနုဘာဝကင်းပြီသောအနုဘောရှိသည်ဟွန်ဝိရဒနုဘာဝကင်းပြီသောအနုဘောရှိကြကုန်သည်ဟွန်တင်ဖြစ်ကြလေကုန်၏မြတ်စွာဘုရားရဲ့မြာမဘဘခေါ်တဲ့ရောင်ကြီးတော်ကိုအတွင်းကိုရောက်လာရင်လက်ရောင်လည်းပျောက်ွယ်သွားတယ်နေရောင်လည်းပျောက်ွယ်သွားတယ်နတ်တင်ရောက်လာရင်လည်းနတ်တင်ရဲ့အယောင်တွေပျောက်ွယ်သွားတယ်မြမရောက်လာခဲ့ရင်လည်းမြမရဲ့အယောင်တွေပျောက်ွယ်သွားတယ်ဘုရားရှိရဲ့ရောင်ကြီးတော်ဝန်းသာလျင်ထွန်းလင်းတင်တဲ့နေတယ်ဘုရားရှင်အနုပိသနာခေါ်တဲ့လက္ခဏာတော်ငယ်80တို့ကြောင့်ဖြစ်ပေါ်80တို့မှထွက်ပေါ်လာတဲ့လင်းအောင်ကြီးကသာလင်းတင့်တယ်နေတယ်တခြားအယောင်တွေအကုန်လုံးပျောက်ပြဲသွားတယ်ဘယ်ပုဂ္ဂိုလ်တတ္တဝါမှဘုရားရှင်ရဲ့ဒီယောင်ကြီးတော်ဝန်းကိုမှေးမှိန်သွားအောင်ပြုလုပ်နိုင်တဲ့စွမ်းအားမရှိဘူးနော်နောက်တစ်ခုနံပါတ်၄ဗုဒ္ဓနာသဗ္ဗညုတ်တညာနတ္တနတ္တကကိဏ္ဍစီအန္တရာယောကတုံဘုဒ္ဓနာဘုရားရှင်တို့ဟိတဗ္ဗညုတ်တညာနတ္တတဗ္ဗညုတ်တညာတော်မြတ်အားကိဏ္ဍစီတစုံတယောက်သောပုဂ္ဂိုလ်တ attva တိအန္တရာယောအန္တရာယကိုကတုံပြုခြင်းကအနတ္တကမတ္တကောင်းပေဘုရားရှင်တို့ရဲ့တဗ္ဗညုတ်တညာတော်မြတ်အားဘယ်ပုဂ္ဂိုလ်တ attva တစုံတယောက်မှအန္တရာယပြုလို့ဖို့ရန်အတွက်မစွမ်းနိုင်ဘူးပေါင်းလိုက်တော့ဘယ်နှခုလဲ၄မျိုးအဲ့ဒီ၄မျိုးကိုဘယ်ပုဂ္ဂိုလ်တ attva မှအန္တရာယပြုလို့ဖို့ရန်မစွမ်းနိုင်ဘူးမစွမ်းနိုင်တဲ့အချိန်ကကြတော့တဓမ္မမာရိနာအဂတံတရယဘိခံဘဂဝါတဝကတံကောတရဘိပုံစတိတိဝိရိဒ္ဓဘောတတ္တမထို့ကြောင့်မာရိနာမနကအဂတနာတရယမပြုလုံနိုင်တဲ့အန္တရာယ်မပြုလုံနိုင်တဲ့ဘိခံဆွမ်းကိုဘဂဝါဖျားဘဂဝါစာဖျားရှင်သည်၎င်းတဝကတံကောစာဖျားရှင်ရဲ့တပိသတဝကသည်၎င်းတရထိုဝရင်စာပြည်၌ဝါဆိုဝါကတဲ့အချင်းခါကာလ၌ပရိပုံစတိတိဖုံးပေသုံးသောတော့မူပါပေဤဟူ၍ဝိရိဒ္ဓဘောသိရှိပါလေဒါကြောင့်ထိုဝိရိယပြီမှာဝါစုဝါကတဲ့အချိန်ခါမှာမာနကအန္တရာယ်မပြုလို့နိုင်တဲ့ဆွမ်းကိုဘုရားရှင်နဲ့တကွတပိသာဝကတွေဖုံးပေးသုံးဆောင်တယ်လို့သိပါတဲ့ပြောချင်တာကမာနကလှည့်ပတ်ပြီးတော့ပြန်သွားပြီပြန်သွားတဲ့အချိန်ကမင်းကုံတွေကဆက်ရောက်လာတယ်ဆက်ရောက်လာတဲ့အချိန်ခါကျတော့မှမင်းကုံတွေကဘုရားရှင်နဲ့တကွဘုရားအမှုရှိတဲ့သံဃာတော်တို့အတွက်ဒဇလဲဒဇလဲတို့လှူမယ်ဆိုပြီးတော့နိဗ္ဗာန်တို့အနေအဖြင့်သတ်မှတ်စိုက်ထူထားတယ်။အဲဒီသတ်မှတ်စိုက်ထူထားတဲ့ဒီဟုတ်ဒီဘုရားရှင်အတွက်ရှေ့ရှုဆောင်ယူထားတဲ့ပစ္စည်းပဲ။အဲဒီပစ္စည်းကိုမာနတည်းအန္တရာယ်ပြုလို့ရသလား။မရဘူး။မာနတည်းအန္တရာယ်ပြုလို့ရသည်မပြုလို့နိုင်တာမဟုတ်ဘူး။တလောကလုံးမှာမြည်သည့်တ္တဝပုဂ္ဂိုလ်တ္တဝမဆိုဘုရားရှင်အတွက်ခုလိုရှေ့ရှုဆောင်ယူပြီးဝတ္တီထားတဲ့လူဘဝတို့ပစ္စည်းစုကိုအန္တရာယ်ပြုလို့ဖို့ရန်စွမ်းနိုင်သလားမစွမ်းနိုင်ဘူးအဲ့ဒီအချက်ကလေးကိုဘုရားရှင်ကမြင်တယ်ဒီအချက်ကိုမြင်တဲ့အတွက်ဘုရားရှင်ကဝိရိယပြီးမှဝါဆိုဝါကဖို့ရန်အတွက်ရွေးချယ်တော်မူခြင်းဖြစ်တယ်ဒါပေမဲ့လို့တစ်ဖက်ကိုကြည့်လိုက်နော်ဝါဆိုကကတ်တဲ့အချိန်ခါကျတော့ရွေးချယ်လိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲနော်အတောတိခောဘဂဝါဥဒုက္ခလတတံဘဂဝါဘုနော၆ပါးသခင်ဖျားရှင်သည်ဥဒုက္ခလတတံသုံးတန်ကိုအတောတိခောကြတော်မူသည်သာလင်သည်မြတ်စွာဘုရားဘာသာကြားတယ်လေသုံးတန်ကြားတယ်လေဘယ်နေလို့
Yogi, the Wobodra. Huh? Pony Bab Yogi, the letter at the Wobodra. Huh? I hope you hope you and Javi, no? So name Yazavia Javi, Jalito Palodre. Sananda be Dagada Bosandi, Sananda be Nabosandi. Sananda be Dishi Valle, yet lead Dagada Piagin to the Bosandi, Mimanda Mojago eat. Sananda be Dishi Valle, yet lead Dagada Piagin to the Nabosandi, Mimanda Mojalego. Dilly and Elem Yazavia made in it a John Shige, eh? Made of Mure. Made in it a John Suraga. Bavagari go be as you got the couple being a man swing it and meeting it at you. The young home is swing it, meeting it at Jome. Anyhow, meeting it at John Shigay, pardon Suda Tony at the Nid Jelly, that are so Tony at the Mesura Lodo Piacin, Madihemula, the Hemba. Leave a Nello Piacinga, Dilly and Nele, the Cadia, meeting it at John Shibi, so ye, Minion of Mure, Leave a Mello, the Cadia. Made in it a younger machine in a piacido. Mamma would add a look of my knee dead, tainted, knees in it, the coupe. A go long will show me Sasu name as Lucian. Go, go, dear, go, I don't go, a change of a woman, Machido. Made in made a lot of Mabel, Mabindi, Mabindi, daddy will show me the man like Sasu name as Lucian, or Mimi to a change a lag up, Judy, and a Madura. To me, no, Tanja. Kalau ini dua bosandi, kalau ini dua na bosandi. Kalau mide mide de acinga, kalau kau ini dua disi do mukong di pive. Tadang kadang biasa do di bosandi, memang do muka kau ini. Kalau mide mide de acinga, kalau kau ini dua disi jago di pive. Tadang kadang biasa do di na bosandi, memang do muka lego. Made in made at Achinka Galago, this is Omure and the Piacino Mimian of Mure. Made in made at Mamede, Mamede, Achinka Galago, this is Omure and the Piacino di Mamebu Mimian Hook, Mabu, no? Taliga. I do you hope, Magamula? Gone, no? Achinka go dibura, Malavula, look at it. Nahi dandanagada bosanti, no, not at Nahi dan, get gummy. Dillianele made it. Dillianele, mamebu. Made him made it at Chingangalago, Dibido, made it. Mamede, mamede, at Chingangalago, Dibido, mamebu. Maybe solution, a beluha mele. Thy hida da tagada bosadi, no, anata, thy hida. Thy hida, mepo name, Luna Niban, don't dance on Chanda, so that a Josie one is such even, they don't make home yoga. Tadagada, Piacino di bosadi, Mimiano, Mujalego, eat. Another than he done Luna Niban, don't dance on Chanda, so that a Josie won him, Massachian de Megum Yogo. No, Bosandi, Beroma, Mimian of Mamuja Lego. Made him with a look, maybe. Made him with a Chinga Galago, maybe. Maybe solution, a Bello Megum Yogo, the Piacino, Midre. Mahida Luna Niban, don't dance on Chanda, so that a Josie won him, Sachian de Megum Yogo, the Miro Mujare. Another than he that Luna Niba, don't under Chanda, so that a Josie one in Massachin, Mego Murigo, Piacino, Mido Mujadra, Mabu Papilola. Another than he did, they do got a Dagadana, Dagadana Piacin, do a po. Another than he did, a Josie one in Massachin, Mego Mio Night. They do got a Ria Media Pin, a Jim Beda Abbey Pido Mule E. Piacin doga, a Joe Machine, Megum Yodego, Mabo ya adre. Megon ego people on those of them, Agudo, Diadego, Ria, Mediafi, a German, Besha Pipide, Daja, Piacin dodi. Mamma de Mamma de a Josie Bane, Massachine, Megon ego, Bedoma, Mamebu, no. Dwinia got in Bodabaga on the Beku, but he both handy. The man wanted the damn Patago, Dawagana, what they covered and being a bit damadi. Dwinia got in his amulet, a chain and drop in Bodabaga on the Ponga and Jimmy and the Muda Piacin to the Beku Yando, Dogo, but he both handy, Mimian, Dom, Muja, Lego, a junk namu job. Ponga and Bonga and Jimmy and the Muda Piacin to the Dawagarego, made it, no? Fellow Mille. Bello a John Namule,
ဓမ္မဝတိသစ္စာမှာဓမ္မဝတရားတော်ကိုမူလိတိသစ္စာမှာဟောကြားတော်မူကုန်အံ့သာဝကဏဝသာဝကတော်မူလိသိခဗရတိခဗုဒ္ဓကိုပညာပိသမှာပညာတော်မူကုန်အံ့ဣတိဤသောဖြင့်ဒွိအကားရိဟိနှမျိုးသောအကြောင်းအရာတို့ဖြင့်ဗုဒ္ဓဘဂဝန္တောဘုံကံကြီးမြတ်တော်မူသောဘုရားရှင်တို့သည်ဘေခုယံတော်တို့ကိုပရိပု္ပ္ပန်တိမေမြတ်တော်မူကြလေကုန်၏တရားကိုဟောမယ်သောမောသာဝကဒီကိုသိခဖို့ပြညာတော်မူမယ်ဆိုတဲ့ဒီအကြောင်းနှစ်မျိုးဖြင့်သာလျှင်ဘုရားရှင်တို့သည်တပိသာဝကတွေကိုမေကုမေတော်မူကြတယ်နော်အဲဒီလိုမေကုမေတော်မူတဲ့အတွက်ထိုအချိန်ခါမှာဘုရားရှင်ကဗာမေးလေအထာဂောဘဂဝါအေတမန္တံအာနန္ဒံအမန္တေတိအထာဂောထောခံတဲ့ဘဂဝါဘုန်းတော်၆ပါးသခင်ဘုရားရှင်သည်အာယတမန္တံအာနန္ဒံရှင်အာနန္ဒကိုရောမြတ်ကိုအမန္တေတိမိန့်ကြတော်မူပြီးထိုအချိန်ခါမှာဘုရားရှင်ကရှင်အာနန္ဒကိုမေးပြီးကိဉ္ဓုခတောအာနန္ဒဥဒုက္ခလတ္တောတိအာနန္ဒမိဘအာနန္ဒသောဥဒုက္ခလတ္တောထိုဆုံးသံဒီကကိဉ္ဓုခောအဘေဘာနိအဲ့ဒီဆုံးသံတော့ငါဖျက်ကြနေပြီကွယ်အဲ့ဒီဆုံးသံကဘာသာလဲဆိုပြီးတော့မြတ်စွာဘုရားကမေးတယ်အထကောအတ္တမအာနန္ဒောဘဂဝတ္တောဣဒ္ဓမထအာရောစေတိအထကောထုကနေအတ္တမအာနန္ဒောရှင်အာနန္ဒကုရောမြတ်ကဘဂဝန္တောဘုန်းတော်ဆောင်မတဲ့ခင်ဖျားရှင်ဟာဣဒ္ဓမထံဤအကြောင်းအရာကိုအရောစေတိတင်းပြလျောက်ထတော်မူခဲ့လေပြီ။ဒီဆုံးသံဒီဘယ်လိုအတန်မျိုးဖြစ်တယ်ဆိုတာကိုရှင်အနန္ဒကုရောမြတ်ကအကြောင်းဆုံးဖျားရှင်အတင်းပြလျောက်ထား။အဲ့ဒီတင်းပြလျောက်ထားလိုက်တဲ့အချိန်ခါမှာဖျားရှင်ကဘာအမိန့်ရှိလဲ။ဘာတုတာတုအနန္ဒာတဲ့။ဘယ်နဲ့တော့ဒီကကြီးဒီဘာတုမခေါ်ကြဘူးလား။ခွန်ကြီးတော့နည်းနည်းကြီးမများဘူးတော့မလိုဘူးလားလိုတယ်အစမ်းတော့နဲ့ပတ်သက်ပြီးကြီးထုံနေတာကိုဘုရားရှင်နှိမ့်ချိုက်သလားမနှိမ့်ချိုက်ဘူးနော်ဘုရားသာသနာနေတယ်ဆိုတော့ကဘုရားနှိမ့်ချိုက်တဲ့ပုံစံအတိုင်းနေထိုင်တတ်မယ်ဆိုရင်အကျိုးမရှိဘူးလားအကျိုးရှိတယ်ဒီအချိန်ခါမှာဘုရားရှင်ကသာဓုသာဓုအာနန္ဒအာနန္ဒမိဘအာနန္ဒသာဓုသာဓုကောင်းလေစွာကောင်းလေစွာဗါတယ်လေမကောင်းဘူးပြောတာကောင်းတယ်ပြောလားဟဲ့ကောင်းတယ်လို့ပြောလားမကောင်းဘူးပြောလားကောင်းတယ်နော်ဒုံမိအာနန္ဒတပုရိသေဟိဝိသိတံအာနန္ဒညီဘအာနန္ဒဒုံမိဟိတပုရိသေဟိသင်သူတော်ကောင်းတို့သည်ဝိသိတံအောင်ခဲ့လေပြီသင်တို့အောင်မွေးရသွားပြီနော်ပိစီမဇဏတမတာလိမန္တောတဏအတိမိငိတတိပိစီမဇဏတနောင်လာနောင်တာအပေါင်းတိကာတာလိမန္တောတဏသာပြန်တလေးစွန်းထမင်းကိုအတိမငိတတိမထေမဲ့မြင်အောင်မြင်မထေမဲ့မြင်ပြုလုံးကြပြုလုံးလိမ့်လက်တံနောင်လာနောင်တအပေါင်းနောက်လာမဲ့ယဟန်အပေါင်းနောက်လာမဲ့ဒွိသာဝကအပေါင်းသည်ပါဠိမန္တဒနအသားနဲ့ရောပြန်ပြီးချက်ထားတဲ့တလေးစွန်းစွန်းကိုတော်လဲပဲမထေမဲ့မြင်ပြုလုံးလိမ့်မယ်ဆိုပြီးတော့မြတ်စွာဘုရားဒီစကားလေးဟောတယ်နော်အဲ့တော့ဒီနေရာမှာဒီကျင်းနဲ့ပတ်သက်ပြီးအထက်ကရဆရာတို့ရဲ့ရှင်းလင်းတင်ပြချက်ကလေးကိုဘုန်းကြီးနည်းနည်းလေးထပ်ပြောရှင်းပါတယ်နော်။ဘာဆိုလို့လဲလို့မင်းရင်တော့ဒုံမိဟိအာနန္ဒသဗ္ဗုရိသေဟိဧဝံဒုဗ္ဗေခေဒုံလဘပေတိဣမယတန်နုကဟောတိယဣမိနာသတန်လေးခေနဝိသိတံအာနန္ဒညီမအာနန္ဒဒုံမိဟိသဗ္ဗုရိသေဟိသင်္တရောကောင်းတို့သည်ဧဝံဒုဗ္ဗေခေဒုံလဘပေတိဤရခဲ့သောဆွဲရှိတဲ့ငမုတ်ခုံပါတဲ့ဒုဗ္ဗေခကာလ၌ဣမယတန်လူကဟုတ်တိတာယသဤပေါ်ပါသောအတံမွေးမှုရှိခြင်းဖြင့်၎င်းဣမိနာသတန်လေးခေနဤခေါင်းပါသောတန်လေးခတ်ခြင်းဝဖြင့်၎င်းဝိသိတံအောင်နှိမ့်ခဲ့လေပြီ။ဘုရားရှင်သိနှိမ့်ချိုက်တယ်နော်။တန်လူကဟုတ်တိပေါ်ပါသောအတံမွေးမှုရှိတယ်။ဒီဂျုံလေးရဂျုံလေးရတဲ့အခါကျတော့ပလန္တာလေးလှုပ်စားအောင်မယ်။ပူတီလေးလှုပ်စားအောင်မယ်။ကဲထားပါတော့ထားပါတော့။နောက်တစ်ခုပါတယ်လေ။ခေါင်းဆွဲလေးလှုပ်စားအောင်မယ်နောက်တစ်ခုပဲပလန္တာလေးလှုပ်စားအောင်မယ်ဟုတ်ပလားတန်လူကဟုတ်ဒီခုလောက်ပေါ်ပါမှုရှိပါမလားမရှိဘူးစီးရှာရအောင်မယ်လှုပ်တတ်တဲ့ပုဂ္ဂိုလ်ရှာဖွေရအောင်မယ်ချက်ရအောင်မယ်ပြုတ်ရအောင်မယ်အလုပ်တွေမများဘူးလားများတယ်အလုပ်တွေများနေတော့အဲ့ဒီလိုအလုပ်ငါများနေတဲ့ဥစ္စာကြတော့ပေါ်ပါမှုအသက်မွေးချောင်းအသက်မွေးဝါချောင်းရှိတယ်လို့ပြောနိုင်မလားမပြောနိုင်ဘူးဘုရားရှင်ကဒီမှာပေါ်ပါသောအသက်မွေးမှုဖြင့်ရောင်ရဲနိုင်တဲ့ဒီစိတ်ထဲကိုဘုရားရှင်သိပ်ပြီးတော့နှိမ့်ချိုက်တယ်။တန်လေးကခေါင်းပန်းနေတဲ့စိတ်ဓာတ်ရှိတယ်။ကိလေသာတွေသိပ်ခေါင်းပန်းနေတယ်။ဟိုဟာတောင့်တဒီဟာတောင့်တဟိုဟာလူချင်းဒီဟာလူချင်းဆိုတဲ့စိတ်ထားမျိုးတွေဒီမှာမရှိကြဘူး။မရှိတဲ့နဲ့ပတ်သက်ပြီးဒီနေရာမှာ
Then, on way, I be sort of body me, on way, and little me, and then I said, on way, don't you go, Dima, don't I? No? Game with it, body on little me, don't be gone with it, and love with it, or is as I always eat, or don't be gone as I'm not going to come again, don't be gone, be go with it, that on name, get it.